ကျွန်တော်ပထမဆုံး web code လာဆိုတာဘာမျိုးလဲပေါ့နော်ကျွန်တော်အရင်ဆုံး web ကိုလေ့လာခဲ့ကြလို့ရှိရင် java နဲ့ web application ရေးတဲ့အခါမှာဘာလိုလုပ်မလဲဆိုတဲ့ချက်ကိုကျွန်တော်အရင်ဆုံးနည်းနည်းသိအောင်လောက်ထားကြတာပေါ့။အဲပထမဆုံးကျွန်တော်တို့သိဖို့ဆိုလို့ရှိရင် web communication ဆိုတာဘယ်လိုမျိုးဟာမျိုးလဲပေါ့နော် web ကိုတုံးပြီးတော့ကျွန်တော်တို့ဟိုအလုပ်လုပ်ကြတယ်ပေါ့နော် enterprise application server ရေးကြတယ် enterprise application ရေးကြတယ်ပေါ့နော် web ကိုခြေခံပြီးတော့ကျွန်တော်တို့ရေးတယ်အဲ့လိုနေရာမှာကျွန်တော်တို့ဘာလိုတုံးဖို့လိုလဲဆိုတာဘယ်လိုမျိုးလုပ်နေတာလဲဆိုတာရင်ဆုံးသိအောင်လုပ်ဖို့လိုတယ်ပေါ့နော်နောက်တစ်ခု java မှာနည်းနည်းရှုပ်တာက web server ဆိုတာရှိသေးတယ်ဗျနောက်တစ်ခု application server ဆိုတာရှိသေးတယ်သူတို့နှစ်ခုဘာမတူဘူးလဲအဲ့ဒီချက်ကိုကျွန်တော်ရင်သိဖို့လိုတယ်ပေါ့နော်အဲပြီးလို့ရှိရင်တော့ကျွန်တော်တို့ဒီပတ်ဝန်းကျင်မှာ tomcat ကို install လုပ်ကြည့်မယ်ပေါ့နော်ပြီးလို့ရှိရင်ကျွန်တော်တို့ eclipse ကိုသုံးပြီးတော့မှာ web application တစ်ခုရေးကြည့်မယ်ပေါ့နော်ဒါနောက်ကျွန်တော် debug လုပ်ခြင်းလေဆိုလို့ရှိရင်လည်းဒီ eclipse သုံးပြီးတော့ tomcat ပုံမှာဘယ်လိုမျိုး debug လုပ်လဲဆိုတာကိုကျွန်တော်သိဖို့လိုရပေါ့ဒါပေမဲ့ပထမဆုံးဒီ web application မှာ client နဲ့ server နဲ့ကကျွန်တော်တို့ client အနေနဲ့ server တွေကဘာလို့လုပ်ကြတယ်လဲဟုတ်ပြီ html ဆိုတာဘာလို့ဟာမျိုးလဲပေါ့ဒီမျိုးသိတာတော့သိတယ်ပေါ့နော်အဲ http protocol ဆိုတာဘယ်လိုမျိုးဖွဲ့စည်းပုံရှိတယ်လဲပေါ့အဲနောက်ပြီးတော့ကျွန်တော်တို့ဒီမှာအခြေခံအဖြစ်ဒီ http မှာဆိုရင်request တွေရှိတယ်ပေါ့နော်အဲ request လုပ်တဲ့ခါမှာ server online ပြီး request လုပ်တယ် protocol သုံးပြီး request လုပ်တဲ့ခါမှာကျွန်တော်တို့ request လုပ်တဲ့ method တွေရှိတယ်ပေါ့ဒါပေမဲ့အဓိကအဖြစ်တော့ကျွန်တော် get နဲ့ post ဆိုသုံးကြတယ်ပေါ့အဲ get နဲ့ post ဘယ်လိုကြွားတယ်ဆိုတော့ကျွန်တော်တို့အရင်သိဖို့လိုတယ်ပေါ့နော်အဲနောက်ပြီးလို့ရှိရင်ကျွန်တော်တို့ဒီမှာ static web application ရှိမယ် dynamic web application ဆိုရှိမယ်ပေါ့သူတို့နှစ်ခုဘယ်လိုမတူတာလဲဆိုတော့ကျွန်တော်အရင်ဆုံး dislike တွေနဲ့ဒီလောက်ကြည့်ကြတာပေါ့ဗျာweb server ဆိုဘယ်လိုမျိုးလုပ်လို့ကြာလဲ web server တကယ်ကျွန်တော်တို့ပြောချင်တာကပထမဆုံးဒီသမီးတို့တွေခဏခဏအခု web နဲ့ပတ်သက်လာရင်ကျွန်တော်တို့ဒီအခုဖြစ်လူတွေတော်တော်များ experience ရှေ့ပြီးသားဖြစ်နေပြီပေါ့။အဲ့တော့ကျွန်တော်တို့ခဏခဏ facebook တွေသုံးကြရဲ google မှာ search လုပ်ကြရဲပေါ့နော်။အဲ့ဒါနဲ့ web တွေကိုသုံးပြီးတော့ရင်းနှီးနေတာပေါ့။တကယ်ကြောင့်ဒီ browser ကနေပြီးတော့ server ကိုလှမ်းပြီးတော့ကျွန်တော်တွေကဒီ url တခုနဲ့ပေါ့နော်။ client ကနေပြီးတော့ browser ထဲမှာ url ကိုရိုက်ထည့်ပြီးတော့request လုပ်လိုက်လို့ရှင် server ပေါ်မှာအဲ့ url ကိုကြည့်ပြီးတော့ပထမ url ထဲမှာ information တွေပါတော့သူ့ရဲ့ ip address ဘယ် server ကိုသွားမှာလဲဘယ် port number ကိုသွားမှာလဲပြီးလို့ရှင်ဘယ် document directory ကိုသွားမှာလဲဆိုတာသူ့ထဲမှာ server ထဲမှာ information url ထဲမှာ information ပါတော့အဲ့ဒါကို server နဲ့ကြည့်ပြီးတော့သူ့ထဲမှာရှိတဲ့ document တွေကို html page ကိုသွားလှမ်းပြီးတော့ client စီကိုပြန်ပြီးတော့ response အနေနဲ့ပြန်ပေးလိုက်တာဒီတော့ကျွန်တော် text နဲ့ပြရေးထားတာပါ html ဆိုတော့ markup language နဲ့သူရေးထားတယ်အဲ့ဒါကြီး response ပုံမှာ body နဲ့တော့ပြန်ပေးလုပ်လိုက်တော့အဲ့ရလာတဲ့အဲ့ html နဲ့ရေးသားထားတဲ့ဒီစာတွေကို browser နဲ့ကြည့်ပြီးတော့ဘယ်နေရာမှာဘယ်လိုပုံမလဲပေါ့တပ်ပုံလေးလည်းပါပါမယ်အဲ့သူ့ရဲ့ဒီ host sign လေးလည်းပါလာအောင်နော်အဲ့တော့ပြန်ပို့ပေးထားတော့အဲ့တော့ဆိုလိုချင်တာကကျွန်တော်တို့တွေဒီ web browser နဲ့ပြီးတော့ server နဲ့ပြီး request လုပ်လိုက်တယ်ပေါ့နော်ဘယ်လို web application တခုမှာ client ကနေစရပါတယ် request လုပ်မှာသူကနေ server နဲ့လမ်းမျိုး response ပြန်ပေးနိုင်တာဖြစ်တယ်အဲဒီ http protocol ဆိုတာပြီးလို့ရှိရင်ကျွန်တော်ဆက်ပြီးတော့တော့ကြပါအောင်ပေါ့နော် client နေမှာလို့ကြာတယ် client နေမှာလို့မလဲဆိုလို့ရှိရင်ပထမဆုံးကျွန်တော်တို့ဒီ browser ထဲမှာ click ဆိုရယ် link လေးရှိတယ်ပေါ့နော် user က click browser ရဲ့ link လေးတခု click လုပ်လိုက်ရဆိုလို့ရှိရင်ဒီ browser ကနေပြီးတော့ဒီrequest ကိုသူပြန်ပြီး format ချလိုက်ဘယ်လိုပုံစံနဲ့ request လုပ်ပါလဲသူလိုအပ်တဲ့ information တွေရောပါလေပေါ့နော်ချပြီးလို့ရှိရင်သူကအဲ့ဒီ information ကိုနှမ်းပြီး server ကို lan send လုပ်ပြီးလိုက်နှမ်းပို့ပြီးလိုက်ရော server ထဲရောက်တဲ့အချိန်မှာ server ဒီ request page ကိုသူ request လုပ်လိုက်တဲ့ page ကဘယ်နှမ်းမှရှိတယ်ဆိုတာသူကသူ့ server ရဲ့ directory ထဲမှာသူလိုက်ရှာတယ်ရှာပြီးတော့မှတွေ့လို့ရှိရင်သူ့ကိုပြန်ပြီးတော့ဟို response ရဲ့ပုံစံအနေနဲ့သူကပြန်ပြီး format ချပြီးတော့ဒီ http protocol ဝင်ပြီးတော့ browser စီနှမ်းပို့လိုက်ရောအဲ browser ရောက်တော့မှသူက browser ကနေပြီးတော့ဒီ html နဲ့ရေးထားတဲ့ code တွေကိုသူကြည့်ပြီးတော့ပေါ့နော်အဲကျွန်တော်တို့သမီးတို့ရေးခဲ့ပြီးပါပြီ a ဆိုလို့ရှိရင် link လေးဖြစ်သွားတယ်ပေါ့ h1 ဆို header လေးဖြစ်သွားတယ်ပေါ့နော်အဲ့ဒါလေးတွေကိုကြည့်ပြီးတော့မှသူကဘယ်လိုပို့ရမလဲဆိုတာသူကြည့်ပြီးတော့ပြန်ပို့ပြီးတော့ user ကိုလမ်းပြတယ်ဒီပုံစံနဲ့နေမယ်လို့လုပ်နေပါပေါ့နော်အဲဒါဆိုလို့ရှိရင် html ဆိုတာပါလေ
ဒီ server ကနေပြီးတော့ request ကိုလှမ်းပြီးတော့ပြန်ပြီးတော့အပြည့်ပေးတဲ့ချိန်မှာဆိုလို့ရှိရင်အဲ့ဒီ browser ဆီကိုပုံစံတစ်မျိုးနဲ့သူလှမ်းပို့ရတာပေါ့နော် some types of contents ပေါ့နော် contents တွေကိုသူလှမ်းပြီးတော့ပြန်ပို့ရပေါ့အဲ့ဒါကိုကြည့်ပြီးတော့ browser နဲ့ပြန်ပြီးတော့သူပေါ်ပြနိုင်လာကြတယ်ဒီ contents တွေပြန်ပြနိုင်ပေါ့နော် server တွေကဆိုလို့ရှိရင်ဒီဘလို့ပြရမလဲဆို instruction တွေပေါ့နော် set အစုလိုက်ပေါ့နော်အဲဒီစာလေးလုံးလေးတော့ဒီတန်းလေးမှာပုံမယ်ဒီတန်းလေးတော့ image လေးနဲ့ပြမယ်ပေါ့နော်အဲဘယ်ဘက်မှာတော့သူက pattern လေးတွေဘာလေးပါမယ်ပေါ့အဲ့ဒါကိုသူကြည့်ပြီးတော့ဘာလေးရေးထားဆိုအဲ့ instruction တွေကို HTML နဲ့ရေးထားတယ် market plan ကိုရှင်ပေါ့နော် HTML နဲ့ပြီးတော့ browser လမ်းပြပြတယ်ဘယ်လိုမျိုးပုံပြရမလဲဒီ content တွေဘယ်လိုပုံပြရမလဲဆိုတာကို user ဘယ်လိုပြမလဲဆိုတာပြောပြပေးနိုင်တာပဲဖြစ်တယ် HTML ဆိုတာဘာလဲဆိုတော့ကျွန်တော်တို့ရဲ့ဒီပြချင်တဲ့ content တွေကိုဘယ်လိုပြရမလဲဆိုတာကိုဟို design ချပေးနိုင် market လုပ်ပေးနိုင်ပေါ့နော်ဟိုပေါ်ပြပေးနိုင်တဲ့ instruction language တခုပဲဖြစ်တယ်ပေါ့နော်မှ markup language လို့လည်းခေါ်ပါဒီ html ဆိုတာကသူ့ရဲ့အရှိတ်အဝါကိုကြည့်မယ်ဆိုရင် hypertext markup language ပေါ့နော် hypertext နဲ့ text နဲ့မတူတာဘာလဲသိလား text ဆိုစာသားပေါ့နော် hypertext hyper ဆိုအလွန်ကောင်းပါဘူး hyper ဆိုဘာလဲအလွန်ကောင်းပါလဲဆိုသူကသူ့ရဲ့ hypertext ရဲ့ဒီ definition မှာသူရှိပါတယ်ဘာလို့ဆိုရင် तू က link နေတဲ့document တစ်ခုနဲ့တစ်ခုနဲ့ online link ချိတ်ပေးနိုင်အောင်။အဲဒီကပုံစံမျိုးပဲနဲ့လေဒီ image ရောဘာလို့ဒီ format ပေးနိုင်အောင်လဲ။အဲအမှန်တမ်းပြောမယ်ဆိုရင် hypertext ဆိုတဲ့ထဲမှာကျွန်တော်တို့ what နဲ့ရေးတာ document တွေလဲ။အဲ့ကောင်လည်း hypertext တွေ။သူတို့လည်း hypertext လို့လည်းခေါ်နိုင်တာပေါ့နော်။သူမှဆိုလို့ရှိရင်ကျွန်တော်တို့ link လေးတွေထည့်နိုင်ရင်သူကနေပြီးတော့နောက်တခြား web document တစ်ခုခုတခြား document တစ်ခုလှမ်းပြီးတော့ခေါ်ပေးနိုင်အောင်။ what html နဲ့ရေးထားတာကိုကျွန်တော် what နဲ့လည်းဖွင့်လို့ရတယ်ပေါ့နော် what နဲ့ရေးထားတာကိုလည်းချက်ချင်းဒီ html browser နဲ့လည်းဖွင့်လို့ရအောင်သူပြန်ပြီးတော့လုပ်ပေးနိုင်တယ်ဒီကောင်လေး hypertext ဖြစ်တာတော့နော်အဲဒီနေရာမှာကျွန်တော်တို့ http ဆိုတာကျွန်တော်တို့ပြောခဲ့ပြီးပါပြီ http ဆိုတာဒါလေးပေါ့နော် http ဆိုတာကဒီ web နဲ့ client အနေနဲ့ကြားထဲမှာပေါ့နော် conversation တွေ request တွေ response တွေဖြစ်တာတယ်ပေါ့နော်အဲဒီကောင်လေးကိုသုံးတဲ့အခါမှာဘယ် protocol ကိုသုံးနေအောင်လဲဘယ် protocol ကိုသုံးတာဆိုလို့ရှိရင်ကျွန်တော် http protocol ကိုဒီလိုသုံးပြချင်ပါတယ်သုံးပြချင်တာ protocol ဆိုတာဒါပြန်ကဲဒါပြန် protocol ဆိုတာဘာလို့မလို့ protocol ဆိုတာညီလို့ဘလို့ထင်လဲပေါ့ protocol ကျွန်တော်ညီလို့ဟိုရုပ်ရှင်ကြည့်ဘူးလားမသိဘူး mission impossible တို့ပါတော့မှာ mission impossible 1 2 3 4 5 တို့ကျွန်တော် file လို့ရှိနေတယ်နော်အဲသူတို့ထဲမှာ tom cruise နေပြီးတော့ protocol ဘာလဲဘာလဲသူတို့မေးတယ်ပေါ့နော်ကြောက်အင်္ဂလိပ်လိုနားထောင်ကြားပါဘာသူအားခါကြတော့စကောက်ကိုလည်း protocol လို့ခေါ်တာဟိုတယောက်နဲ့ဟိုပြောလို့ရှင်စကောက်ကဘာလဲဟို main protocol ပါသူကတော့ protocol ပါဒါ protocol ဒါရှိမှလက်ခံဆိုတော့ဒီပုံစံနဲ့ရေးမှာတတ်မှတ်ချက်တခုဖြစ်တယ်မင်းဒီ http အနေနဲ့လက်ခံနိုင်ဖို့လေမင်းဒီလိုရေးရမယ် message ကိုဒီလိုပေးရမယ်ဒါဟိုကလည်းဒီလိုလက်ခံဒါမှမဟုတ်လက်ခံတာအဲ client side ဆိုလို့ရှင် http request ကို server side ကိုလှမ်းပို့လိုက်အဲ server အ request ကိုကြည့်ပြီးတော့မှအဲသူ့အနေနဲ့ response နဲ့ပြန်ပြီးအပြည့်ပေးနိုင်တယ်။အဲဒီ server ဆိုလို့ရှိရင်အမြဲတမ်းဒီ http protocol ကိုသုံးပြီးတော့ပေါ့နော် html နဲ့ရေးသားထားတဲ့ text တွေကို user တွေဟို client တွေကိုတမ်းပြီးတော့ response လုပ်ပေးတယ်။ဒီ request နဲ့ response ကြားထဲမှာရှိတဲ့ပါတဲ့အဓိက key elements ပါရှိတာကျွန်တော်သိဖို့လိုတာက http request နဲ့ response တွေမှာဆိုလို့ရှိရင် request ကနေဆိုလို့ရှိရင်ကျွန်တော်သိဖို့လိုတာက http method တွေသိဖို့လိုတယ်ပေါ့ဘယ်လို method တွေရှိလဲဆိုလို့ရှိရင်အဲ့ method တွေကဘာတွေရှိလဲဆိုလို့ရှိရင်ကျွန်တော်တို့ဘယ်လိုမျိုး action တွေနောက်ပြန်မှာဖြစ်ပေါ်စေမလဲဆိုတာတို့ကအဲ့ method တွေနဲ့ server ပြန်မှာဘာလုပ်ရမလဲဆိုတာကိုလည်း define လုပ်ပေးနိုင်တယ်ပေါ့နော်အဲ့နောက်ပြန်လို့ရှိရင် http response တွေမှာဘာထည့်ပေးမလဲဆိုလို့ရှိရင် status code သူ့အနေနဲ့ညီတို့ခဏတွေ့ဖို့မှာပါတခါကျရင် page application ရေး404တွေတက်တယ်ပေါ့နော်အဲ့ရပါလေဆို page မတွေ့ပါဘူးလို့ connection ပျောက်သွားပါပြီ server မှာ error တက်ပါပြီလို့ဒီကောင်လေး status code အနေနဲ့သူပြန်ပို့ပေးနိုင်တယ်ပေါ့ response ကလည်းပြန်ပေးနိုင်တယ်ပေါ့နော်အဲဒီကောင်လေးရှိနိုင်တယ်နောက်ပြီးလို့ရှိရင်ဒီ access လုပ်ဖို့အတွက်ကို request ကဆိုလို့ရှိရင် url တွေလည်းထည့်ပေးရတယ်နောက်ပြီးလို့ရှိရင် form ရဲ့ parameter တွေ request မှာဆိုလို့ရှိရင် request လုပ်လိုက်တဲ့အချိန်မှာဒီ server ကို information တွေလမ်းပို့ပေးစေချင်တယ်ဆိုလို့ရှိရင်ဒီ form ရဲ့ parameter တွေပေးပေးနိုင်တယ်ပေါ့နော်ဒီကောင်လေးက request ဆီကနေပြီးတော့နှမ်းပို့ပေးတယ်။ response မှာဆိုလို့ရှိရင်သူ့ရဲ့ content type ကဘယ်လိုမျိုးပုံစံမျိုးလဲ။ဒီ server ကနေပြီးတော့နှမ်းပြီးတော့ဒီ
client တွေကိုပြန်ပြီး response ပေးလိုက်တဲ့ result ကဘယ်လိုပုံစံမျိုးရှိတယ်လို့မှာ text တွေလားပေါ့နောက်မှရှင် json တွေလားပေါ့နောက်မှရှင် xml တွေလားပေါ့အဲ့တော့ကြည့်ပြီးတော့ browser နေပြီးတော့ပြန်ပြီးတော့သူတင်တော်တို့ပြန်ပို့ပြလိုက်ပေါ့တော်များ html နဲ့ပြန်ပို့ကြပြီးမဲ့တခါကျလို့ရှင်ကျွန်တော်တို့ဒီခုနောက်ပိုင်း web service တွေပါရှိတော့ web service တွေရေးတဲ့ခါမှာအဲ client ဘက်ကဆောင်းလာနေသူက data ပဲလမ်းပြန်ပို့ပြလိုက် data ရဲ့ပုံစံတစ်မျိုးနဲ့ပေါ့ xml နဲ့ပို့မလားဒါမှမဟုတ် json နဲ့ပို့မလားအဲတော့လို့ရှင်ဟို binary data နဲ့ပို့မလားဓာတ်ပုံနဲ့ပို့မလားပေါ့နော်သူကပို့ချင်တဲ့ပုံစံနဲ့ပို့လိုက်တယ်အဲ့ဒါကိုကြည့်ပြီးတော့မှ client ရနေပြီးတော့ဥမာ client ဆိုတာက browser လေးဖြစ်နိုင်တယ်လို့ပေါ့နော်အဲကျွန်တော်တို့ရဲ့ဒီ java စီမှာသင်ခဲ့တဲ့ java interface ဖြစ်နိုင်တော့အဲ့ data တွေကြည့်ပြီးတော့သူဘယ်လိုပို့ပြမလဲဆိုတော့သူလွတ်လပ်စွာရွေးချယ်ပါမရှိဘူးအဲနောက်တစ်ခုကသူရဲ့ contacts ပေါ့နော် contact နေနေရတော့သူရဲ့ text တွေနောက်သူရဲ့ result တွေပို့ပြခြင်းနဲ့အရာတွေပေါ့နော် response မှာပါမှာက status code တွေပါမယ်နောက်သူတွေမှာပါတဲ့ content set type တွေပါမယ်နောက်ဘလို့ရှင်သူရဲ့ contacts ပေါ့သူတကယ်ဖြည့်ပေးခြင်းနဲ့အဖြစ်ပါလာလိမ့်မယ်အဲ့ request မှာဆိုလို့ရှင်ကြောင်းပြန်ပြောမယ်ဆိုရင်ဘယ်လို method နဲ့လုပ်လို့ရလဲဆိုတော့ပို့ပြဖို့လိုတယ်နောက်ဘလို့ရှင်ဘယ် page ကိုတောင်းပြီး access လုပ်မယ်ဆိုတော့ url information ပါမယ်နောက်ပြီး form နေပြီးတော့လမ်းပြီးတော့ပို့လိုက်တဲ့ client ဆံနေလမ်းပို့လိုက်မယ် information တွေပါမယ်အမ်ဒီ form ရဲ့ parameter စီပါလာလိမ့်မယ်ပေါ့အဲ့ဒါနဲ့ကျွန်တော်တို့တွေဒီ http request နဲ့ response ဆိုတဲ့အထဲမှာကျွန်တော်သိဖို့လိုတဲ့အစိတ်ပိုင်းတွေဖြစ်တယ်ပေါ့အဲ့ဒါနဲ့ကျွန်တော်တို့ http method ဆိုတာပြည့်ကြရအောင်ပေါ့နော် http method မှာဆိုလို့ရှင်ဒီမှာရေးရတိုင်းပဲ http method ဆိုကျွန်တော် java ထဲမှာရှိတယ် java ရဲ့ method တော့မဟုတ်ပါဘူးဒါမဲ့သူ့ရဲ့ idea ကတော့ class စင်နေတယ်သူတို့တွေကဘာလုပ်ပေးနိုင်လဲဆိုတော့ server ကိုတန်းပြောနိုင်ဘယ်လိုမျိုး request မျိုးလာလဲဆိုတော့သူ server ကိုတန်းပြောနိုင်တယ်နောက်ပြီးလို့ရှိရင်ဒီနောက်ပိုင်းဒီ request server ပါတဲ့ဒီ request server ပါလာတဲ့ message ကဘယ်လိုပုံစံဖွဲ့စည်းထားလဲဆိုတော့သူပြောပြနိုင်တယ်ဟို post နဲ့လာဆိုရင် post နဲ့ align ဒီ method ကိုဖွဲ့စည်းထားတယ် get နဲ့လာဆိုရင် get နဲ့လာနိုင်တယ်ပေါ့နော်အဲထင်ရှားတဲ့ method တွေမှပါဝင်တဲ့ method တွေကတော့ဒီမှာပါတဲ့ get တို့ post တို့ head တို့ option တို့put to delete to trace to connect to ဒီကောင်လေးရှိကြတော့http get method ဆိုတာဘယ်လိုမျိုးဟာမျိုးလဲပေါ့နော် get ဆိုတာတော့အယူသားဆုံး http method ဖြစ်တော့အယူရှင်းဆုံးမှ default တိုင်းဆိုဘာမှမပေါ့ဆိုရှင် method တွေမှာဘာမှမရတာဒီကောင် get ပဲဖြစ်တော့ url တစ်ခုကို browser ရဲ့ဒီကျွန်တော်တို့ဒီ url ချဲ့တဲ့နေရာပေါ့နော်အဲ့ဒီ url ရဲ့ဘာနေပြောရိုက်ထည့်လိုက်လို့ရှင်အဲ့ကောင် default တိုင်းသွားလို့ရှင်ဘာ method မှ set လုပ်တော့မှာအဲ့ကောင် get ဖြစ်လိမ့်မယ်အဲ့ဒီကောင်ကဘာလုပ်နိုင်လဲဆိုလို့ရှင်server ထဲမှာရှိတဲ့ information ကိုလှမ်းပြီး export နိုင်အောင်ပြန်မေးမြန်းနိုင်အောင်ဒီ server မှာမင်းဒါရှိလားဟုတ်ရှိရဆိုရင်လည်း तू အဲ့ဒါကိုပြန်ပို့ပေးပေးလိမ့် server က information တွေကိုပြန်ယူခြင်းတဲ့ခါမှာ information တွေတောက်ယူစီခြင်းတယ်ပေါ့နော် reference ဆိုခြင်းတဲ့ခါမှာကျွန်တော် get ဆိုတဲ့ method ကိုသုံးလို့ရှိရပေါ့နော်အဲသူ resource အနေနဲ့က html page ဒါမှမဟုတ်လို့ရှိရင် image တစ်ခုခုပေါ့နော် something json လည်းပြင်ဖြစ်နိုင်တယ်ပေါ့နော် something နောက် video file လည်းပြင်ဖြစ်နိုင်တယ်ပေါ့အဲအကောင်တွေကိုကျွန်တော်တို့ပြန်ပို့ပေးလို့ရတယ်ပေါ့မီဒီယာဒေတာနည်းနည်းပြန်ပို့ပေးလို့ရတယ်ရှိပါဦးပေါ့နော် get နဲ့ပို့မယ်ဆိုလို့ရှိရင်ဒီအောက်မှာပါတဲ့ဒီအပိုင်းလေးကကျွန်တော်တို့ဒီ browser နေပြီးတော့ server ကိုတန်း request လုပ်တဲ့ text information တွေဖြစ်တယ်သူတို့တွေမှာပါလာမလဲဆိုလို့ရှိရင်သူ့အနေနဲ့ပထမဆုံး get ဆိုပြီးတော့သူဒီ url ကိုလမ်းပို့ပေးရပေါ့နော် but ဒီ URL ပါမယ်နောက်ပြီးလို့ရှိရင် host ကဘယ်သူလဲပေါ့နော် server က path ကဘယ်လောက်လဲနောက် question mark ရဲ့အနောက်မှာစလုံးနဲ့ claim နေရတာပေါ့နော်ဒီကောင်ကဘာလဲဆိုလို့ရှိရင်ဒီကျွန်တော်တို့ရဲ့ဒီ server ကိုတက်ပြီးတော့ query လုပ်တဲ့ခါမှာအသုံးပြတဲ့ string ဖြစ်တယ်ပေါ့နော်အဲသူကတော့ဘယ်လိုရေးရလဲဆိုရင် question mark ရဲ့အနောက်မှာ key အဲ့ဒီ parameter ရဲ့ key ရဲ့ value ရဲ့ပြီးလို့ရှိရင် query နောက်တစ်ခုကြောင်းရင် ampersand လေးနဲ့ခွဲပြီးတော့ရှေ့သမား information နဲ့ sample ပို့လို့ရတယ်ပေါ့ဒါမှကျွန်တော်တခုတတိထားဖို့လိုတာကကျွန်တော်ဒီနေရာမှာကြော်ပြီးပြောလိုက်ပါမယ်နော် get နဲ့ request ကိုပို့လို့ရတဲ့နေရာမှာဒီ query string ဒီနောက်ကဒီ path ကနောက်ဆုံး http ကတော့ http protocol ပေါ့နော်သူ့ရဲ့ length ကကန့်တန့်ချက်ရှိပါတယ်ဆောင်းဆောင်အရှိကြီးနေလမ်းပြီးတော့ get နဲ့လမ်းပြီးတော့ဆောင်းအောင် information ပို့လို့ရအောင်သူ့ရဲ့ကန့်တန့်ချက်က256 byte ပဲရှိရပေါ့နော်အဲ့တော့ကျွန်တော်တို့ဒီကနေပြီးတော့ဒီဥမာသဘောတခုပြနမူနာအဖြစ်ကျွန်တော်တို့ blog post တစ်ခုရေးတဲ့ဟို application တစ်ခုရေး web page တစ်ခုရေးတာပေါ့ blog post ထဲမှာ title ပါမယ် blog body ပါမယ်ပေါ့နော်အဲ့ body က text က256ကျော်အောင်ကျွန်တော် get နဲ့ပို့လို့ရှင်အဲ့ information အကုန်မရောက်တော့256 byte အဲ့ key တွေပါလို့အပါ
ညာအကြောင်းပါရောက်မှာသူပြတ်ပြီးတော့ဂျန်ခဲ့တယ်။အဲ့တော့မသိလို့ရှိရင်ဟာငါဆာဗာပေါ်ဒီ information တော့ပို့တယ်ဆာဗာတွေရောက်တယ် database အကုန်ဝင်မှုပေါ့နော်။အဲ့ပြဿနာလေးဖြစ်လာနိုင်တယ်ပေါ့နော်။အဲ့တော့ပြလို့ရှိရင်အမှသူ့သုံးတဲ့ user agent တွေပါလာမယ်။အဲ့တော့ညီတို့ဒီဟို Firefox browser ကိုဖွင့်ပြီးကြည့်မယ်ဆိုလို့ရှိရင်ကျွန်တော် request queue ဖြစ်တဲ့အခါမှာဘယ်လို information တွေထွက်သွားလဲဆိုတော့ကျွန်တော်ကြည့်နိုင်တယ်ပေါ့နော်။အဲ့တော့ပြလို့ရှိရင်သူ့ထဲမှာအကြောင်းဆာဗာနဲ့ပတ်သက်တဲ့ information request ရဲ့ header information ပါလာတယ်ပေါ့။ဒါ request get နဲ့ပို့လိုက်တဲ့ request တစ်ခုရဲ့ပုံစံပေါ့။ဒီပုံစံနဲ့သွားပါလိမ့်မယ်။အဲနောက်တစ်ခုကျွန်တော်တို့အရေးကြီးတာက post method ဖြစ်တယ်ပေါ့။ post method ကဒီပြောရမယ်ဆိုလို့ရှင် get plus plus ကိုခေါ်ရအောင်။နည်းနည်း power of get တဲ့ကိုနည်းနည်း power of ပို့ဖြစ်တဲ့ method တစ်ခုဖြစ်တယ်ပေါ့။အဲဒီကောင် post ကဘာလုပ်နိုင်လဲဆိုလို့ရှိရင်ဆာဗာကို request တစ်ခုလုပ်နေတဲ့အချိန်တွင်းမှာပေါ့နော်ဆာဗာကိုတခြား information တွေလည်းတွဲရုပ်ပို့ပေးလိုက်ဆာဗာပေါ် information တွေလည်းပို့ပေးလိုက်အဲဆာဗာနေပြီးတော့တစ်ခုခု login နေတဲ့အချိန်မှာဆာဗာကိုကိုယ်ကလည်းတစ်ခုခု information တွေပြန်ပြီးတော့တစ်ခုခုမဟုတ်ပါဘူး information တွေအများကြီးပို့ပေးလိုက်တော့အဲစောစောကျွန်တော်တို့ကျွန်တော်တို့ရဲ့ဒီ blog post နဲ့နမူနာလေးမှာဆိုလို့ရှိရင်ကျွန်တော်တို့ဒီ URL တို့the blog title တို့ blog body တို့ဘာလို့ကအရင်များနေရင်တော့ blog များများသူက found နဲ့ post နဲ့ post ဆိုရင်အဲ့ဒီ data တွေက found နဲ့ found data တွေနဲ့ပါသွားပြနိုင်တော့အဲကျွန်တော် post ရဲ့ body မှာကြည့်မယ်ဆိုလို့ရှင်ဥမာသူကဘာပါလဲဆိုလို့ရှင်ပထမဆုံးသူ့ရဲ့ host ဆိုဒီ header ထဲမှာပါတဲ့ header ပါလိမ့်မယ် method name post name ဆိုထိပ်ဆုံးလာလိမ့်မယ်ပြီးလို့ရှင်သူ့ရဲ့ request လုပ်တဲ့ information ပါမယ် protocol ပါမယ်ပြီးရင်ကျွန်တော် header ပါလိမ့်မယ်အဲ့ဒီပြင်ကိုသူကဘာပူပါသွားလဲဆိုတော့အောက်ဆုံးနေ့မှာကာလာလို့ပါတက်တူတိတ်ဆိုပါလားအဲ့ဒီ form information ကိုလေ request contents အနေနဲ့သူထည့်ပေးလိုက်တယ်အဲ့ဒီနေရာမှာထည့်ရင်တော့စာကြောင်းကြီးကစာလုံးကြီးကကန့်တတ်မရှိပါဘူးဘလောက်ပို့ဖို့ဓာတ်ပုံကြီးပို့ဖို့ဘာလို့ပို့ဖို့ပို့လို့ရတယ်ပေါ့နော် text file နဲ့ပို့လို့ရတယ်အဲ့ဒီ form ကနေလေထည့်ပြီးပို့လို့ရတယ်ကျွန်တော်တို့ဓာတ်ပုံတွေတို့ text file တွေကိုကျွန်တော် URL ကနေပို့ပြီးတော့ပို့လို့မရဘူးပေါ့နော်ဒီရမှာပဲပို့လို့ရတော့ form ရဲ့ body နဲ့ post နဲ့လည်းပို့လို့ရတယ်။ကြည့်ဒါမျိုးကျွန်တော်တို့ပြန်မေးကြည့်မယ်ဆိုလို့ရှင်။အဲကျွန်တော်ဓာတ်ပုံကို upload လုပ်တဲ့ application တစ်ခုရေးချင်တယ်။အဲဘယ် method နဲ့ပို့မလဲ။ get နဲ့ပို့ဆိုမရဘူးနော်။ post နဲ့မကြောက်ပါဘူး။ပို့အပေါ်နှမ်းပြီးတော့ server line ပို့ပြီးလို့ရမှာပေါ့နော်။အဲကျွန်တော် web server နဲ့ application server ဆိုတာကိုကျွန်တော်နည်းနည်းသိဖို့လိုပါတယ်ပေါ့နော်။အဲကျွန်တော် web application server ဘယ်လိုမျိုးဟာမျိုးလဲပေါ့။အဲ့တော့ဘယ်လိုရှိ application server ဆိုဘယ်လိုမျိုးဟာမျိုးလဲပေါ့အဲဘယ်လိုဟာမျိုးဒီနေရာမှာဘာကြောင့်ထုံကက်ဆိုကျွန်တော်ဒီနေရာမှာအာတကယ်ကြောင့်ထုံကက်ကိုဒီကဲကြောင့်ဒီခေါက်မရွေးရအောင်အာကျွန်တော်တို့ဒီ JSF ကိုသင်မယ်လို့လုပ်တဲ့အတွက်ထုံကက်ကရွေးလို့မရတော့ဘူးနော်ထုံကက်ရွေးလို့မရတော့ application server ထဲမှာလုပ်လို့ရမှာပေါ့နော်ပေါ့ web application ကဘာလဲဆိုတော့ဒီမှာတော်နိုင်တဲ့ဖြေလို့ကျွန်တော်ရေးထားတာပေါ့နော် application that runs on web web run application application ဒါတူလားဒီပေါ့နော်အဲချိန်ကားနေတော့သူမှပုံစံမျိုးရှိတော့ static web နဲ့ dynamic web application ပေါ့နော် static web application ဆိုတာကတော့ကျွန်တော်တို့ဒီ server မှာရှိတဲ့ html page ကိုဒီတိုင်းပြန်ပြပေးတဲ့ခေါင်းလေးပေါ့အဲပြီးလို့ရှိရင် dynamic web application ဆိုတာကတော့ dynamic web application ဆိုတာသူကတော့သူ့အတွက်လို့သုံးတာက server လိုပဲဗျဘာလိုလဲဆိုလို့ရှိရင် static လည်း server လိုပဲပေါ့နော်ဒီဘာလို့ဆိုကျွန်တော်တို့ browser နေလမ်းပြီးတော့ဆာဗာကိုလမ်း request လုပ်တဲ့ခါမှာ default အနေနဲ့ဒီသူက port number က80နဲ့သွားတယ်80ဆိုတာဘာလို့ဆိုတော့ web application ရဲ့ port number web application နဲ့ဒိုင်းက number port number 80မှာ run ရမယ်ဆိုလို့ရှိရောအဲဆာဗာမျိုးစားမျိုးရှိပါလေ apache ရဲ့ http ဆာဗာဆိုလို့ရှိရောဒီခေါင်းတော့လက်ခံရတယ်ပေါ့နော်တော်တော်များများသူ့ကိုတုံးကြတယ်ပေါ့အဲနောက်တော့ microsoft ရဲ့ iis ဆိုလို့ရှိရောဒီခေါင်းတော့ပတ်စံပေးရတယ်ပေါ့နော်အဲသူကသူအရင်ကလူတွေတုံးကြပါခုနောက်ပိုင်းတော့တိတ်မတုံးတော့ပါဘာလို့ဆိုတော့အလကားရတဲ့ server တွေလည်းအဆင်ပြေတဲ့အတွက်တော့ရတယ်။ server application တွေကတော့ရှင်းတယ်။ကျွန်တော်ရေးထားတဲ့ document တွေကိုဒီတိုင်းပြန်ပြပေးတာ။ဘာမှသူ့မှာလုပ်ပြပိုက်မှမရှိဘူးเนาะ HTML ဆို HTML ။ဒါမှမဟုတ်ကျွန်တော်တို့သဘောတကူဟိုက server ရဲ့လက်ရှိ current time ကိုသိချင်တဲ့ application တစ်ခုရေးချင်ပါလို့ဆိုပါလို့။အဲ server application တွေကျွန်တော်အဆင်မပြေတော့ဘူးเนาะ။အဆင်ပြေတိုင်းဒီတပ်သိအောင်တည်ကြိုးပြီးတော့ကြိုးပြီးတည်တော့ဆိုလို့ရှင်။မှတစ်ခုတော့ရှိပါမှဒါမှJavaScript ကိုတုံးပြီးတော့ကျွန်တော်တို့အဲ့မှာဟိုဒိတ်တိုင်းလေးပို့ပြတာဒါ server ရဲ့ time ကို browser မှာလုပ်နေတဲ့ browser ရဲ့ time ဖြစ်တယ်
စာဝါရလက်ရှိကာရန္တာကိုသိကျင်နေဆိုလို့ရှိရင်ကျွန်တော်စာဝါရတွေ dynamically create လုပ်ပြီးမရနိုင်တော့ဘူးပေါ့။အဲ program တစ်ခုနဲ့ထပ်ပြီး run ပြရအောင်။အဲအဲ့ညမှာဆိုလို့ရှိရင်ကျွန်တော်ဘာတွေသုံးကြလဲဆိုလို့ရှိရင်ပထမဆုံး common ခုလိုသိပြီးသုံးတော့ပါဘူး CGI ဆိုတဲ့ language ရှိရှိတော့အရင်က Python script တော့ပါလို့ရှိရပါတော့။ CGI language ရှိရှိရဲ့သူတို့ကဘာလဲဆိုတော့ program တွေရောကျွန်တော် programming script language နဲ့ program ရေးတာပြီးစောင့်မောင်းတင်တာတော့ server request လာပြီးဆိုရင်တော့သူကအဲ့ program ထပ် run ခိုင်းတယ်ရန်ကန်မြို့မှာသူကနေပြီးတော့ HTML page ကို response ကို dynamically create လုပ်ပြီးတော့ပြန်ပို့ပြီးတော့အဲအဲ့လိုပဲကျွန်တော် Java မှာလည်း program တွေရှိပါတယ်ဗော။ Java ကိုလည်းသုံးရတယ်လို့ပြောရတယ်။ Java နဲ့တာမန် CGI နေနဲ့ PHP လိုနဲ့မတူတာရှိပါတယ်ဗော။ဘာမတူဘူးလဲဆိုလို့ရှင်အဲ CGI နေ CGI နေကဟာ PHP ကခုနောက်ပိုင်း performance ကောင်းလာတာပါ။အရင်တော့ CGI နေကဘယ်လိုကောင်းလဲ program တွေနဲ့ server မှာ RAM နေသူတို့ရဒီတိုင်းပဲ program file ထားတာ request အလုံးကအဲ့ဒီ application ထားယူသွားနိုင် run နိုင်ပြီးတော့မှအဖြစ်ပေးပြီးပြော application ပြီးသွားပြီးတော့ဘယ်လိုဖြစ်လဲဆိုတော့လည်းလေးတယ်ပေါ့အဲ့ရင်တော့ CGI နေဆိုအရင်လေးကြတယ် Java ကြတော့ဒီချိန်မှာ Java support လာတဲ့အချိန်မှာ servlet က Java လူတွေကြလိုက်သူ့ရဲ့ application servlet ဆို server application လို့ခေါ်တယ်ပေါ့အဲ့ကောင်ထပ်ပြီး run ခိုင်းတာပေါ့ number 80 80လောက်ပါနေပေါ့ဘာခဏ request လာလို့ရှိရင်ဒုံးဆိုပြီးတော့အသင့် run နေကောင်လေးကနေ servlet တစ်ခုကိုခေါ်ပြီးတော့အလုပ်လုပ်တာလုပ်လုပ်ခိုင်းနေတဲ့သူကဘာဖြစ်လို့ဆိုစီချိုင်းရဲ့စာလို့ရှင် performance ကပိုကောင်းလာတယ်ပေါ့နော်အဲ့တော့ J2E ဆိုပြီးတော့နာမည်ကြီးလာတာလေဖြစ်တယ်အရင်တော့အရန်လေးခဲ့တဲ့ခါကဒီ Java servlet support လာတဲ့အချိန်မှာ web blog ကကြောင်းလဲပါခဲ့တယ်ပေါ့နော်အဲဒါမှမဟုတ်ခုနောက်ပိုင်းကျတော့သူကတဖြည်းဖြည်းနဲ့ PHP ရတယ် performance ကပိုကောင်းလာတဲ့တိတ်တော့အဲ့ဒါကတိတ်တော့တူတော့မတူတာတော့ပါဘူးနော်အဲ့ကြောင့် Java မှာဆိုလို့ရှင် web application server ပြင်ဟို web container ဆိုတဲ့ application တစ်ခုရှိတယ်ပေါ့web container ပေါ့နော် web container က java sub အမှန်တမ်းပြောရင်ဒီကောင်က catalina ကတော့တုံကက်မှဆိုလို့ရှိရင် java file တွေရှိတယ်ဗျဒီကောင်က program တွေပဲသူတို့တွေက run ပြီးတော့အသင့်ဆောက် request လာလိုက်ပြီဆိုရင်ဒီကောင်ကအဲ့ request ပုံမူတည်ပြီးတော့ထ sublet တက်ဆိုင်ရာ sublet ကိုခေါ်ပြီးတော့ပြန် response ကို response လို့ခံပြတာဖြစ်တယ်ပေါ့နော်အဲ့ဒါကြောင့်သူက java ဆိုလို့ရှိရင်ညံပါတော့ဒါမှကျွန်တော်ဒီနေရာမှာပြောချင်တာကဒီ java နဲ့ application ရေးတော့မယ်ဆိုလို့ရှိရင်ကျွန်တော် web application ရေးတော့မယ်ဆိုလို့ရှိရင်ကျွန်တော်တွေက web container ဆိုတာလို့ရဆိုတော့ဒီနေရာမှာသိစေချင်တယ်ဟဲ့နောက်တစ်ခု application server ဆိုတာထပ်ရှိသေးတယ်ကဆိုတော့ web container ဆိုတာကဒီ web page ကို generate လုပ်ပြီးပို့ request နဲ့ response ပို့ပို့ဒါပဲသူတက်နိုင်တယ်အဲ java မှာထပ်ပြီးတော့သူကဒီ enterprise application တွေရေးနိုင်ဖို့အတွက်လိုအပ်တဲ့ service တွေပေါ့နော်ဥပမာ transition control လုပ်တဲ့ဘိုင်းတွေပါမယ်အဲနောက်ပြီးလို့ရှိရင် concurrency တွေထိန်းတဲ့ဘိုင်းတွေပါမယ်အဲနောက်ပြီးလို့ရှိရင် security ကို management လုပ်ပေးနိုင်တဲ့အပိုင်းတွေပါမယ်အဲ့ဒါတွေအားလုံးကို तू ကတက်တက် container တစ်ခုအနေနဲ့ application container ဆိုပြီးတော့တက်တက် container တစ်ခု तू စောင့်လိုက်တော့ပြီးတော့အရင်တော့ကပေါ့နော် web container ဆိုအလကားပေးတော့ဒါပေမဲ့အဲ့ဒီ application container ကို तू ရောင်းစားတယ် application container egypt container ဆိုတဲ့ကောင်ကို तू ကရောင်းစားခဲ့တယ်အဲအဲ့လိုမျိုး तू ကနောက်ကလုံးတွဲဥမာ java application server တစ်ခုကျွန်တော်တို့ဝယ်ပြီဆိုလို့ရှင်ကျွန်တော်တို့ဝယ်ပြီဆိုရင်သူ့မှာ web container နဲ့ egypt container ဆိုတာနှစ်ခုပါလာတယ်နှစ်ခုပါလာခဲ့တယ်ဗောနော်အဲနောက်ပြီးတော့ရှင် egypt container ကကျွန်တော်တို့ဒီဒါမဲ့အလကားရတဲ့ဟာရှိပါတယ်ဗောနော်ဒီဆော့ဆော့ပြောတဲ့ egypt container တွေကကျွန်တော်တို့ဘာတွေကိုကူညီပေးနိုင်လဲဆိုလို့ရှင်communication ကို support လုပ်ပေးနိုင်တယ်။နောက်ပြီး life cycle management လုပ်နိုင်တယ်။ multi threading လုပ်နိုင်တယ်နော်။ web container လို့ဆိုရင်နောက်ပြီး security တွေကိုကျွန်တော်တို့ရေ support လုပ်ပေးနိုင်တယ်။နောက်ပြီး JSP page ကိုရေးနိုင်အောင် support လုပ်ပေးနိုင်တယ်။ web container ကကျွန်တော်တို့လုပ်ပေးနိုင်တဲ့အချက်တွေဖြစ်တယ်ပေါ့နော်။ညကျွန်တော် application server တွေထဲမှာဘာတွေရှိကြတယ်ဆိုလို့ရှင်။အခုတော့ Java ရေးရဗျလုံငင်းနေတဲ့6ခုနဲ့လောက်ကြည့်ရ open source နဲ့နေတယ်ဗျကျွန်တော်ပွဲရပြီးတဲ့အချိန်နောက်တည်းက java ကြီးကပတ်စံပြီးမှတုံ့ပြန်ရခဲ့တယ်ဗျဒါပေမဲ့ဒီနောက်ပိုင်းကျတော့သူကအဲပတ်စံပြီးမှတုံ့ပြန်ရတယ်ဘာဖြစ်တာလဲဆိုတော့တက်တဲ့လူနေတာအဲ developer တွေနေလာတယ်နောက်ပြီးတော့သူ့ရဲ့ဒီနေပညာရဲ့ဖွံ့ဖြိုးတိုးတက်မှုကအားနေလာတယ်ဗောနော်အဲ open source တွေပို့ပြီးတော့ developing ဖြစ်လာတဲ့အတွက်သူတို့တွေလည်းသူတို့ရဲ့ source သူတို့ရဲ့ resource တွေကို open source တချို့တွေကိုလှုပ်ရှားပြလာခဲ့တယ်ဗောအဲအဲ့ဒီမှာနာမည်ကြီးတာတွေရော web profile တွေကတော့ကျွန်တော်တို့သုံးရတာတော့ Tomcat ဆိုရှိရပေါ့နော်မြို့လေသုံးခဲ့ပုံမှာပါ Tomcat ရှိရနောက်ပြီး Jetty ဆိုရှိ Eclipse Foundation ကနေပြီးတော့ support လုပ်ပေးတာလေ
ကြက်တီစာရှိရပေါ့အဲဒီကောင်ကကျွန်တော်တို့လော်လော်ကူကူနဲ့ကိုတုံးလို့ရပါတယ် online ကတော့ download လုပ်ပြီးတော့ဘာမှ license ဆော့ဟိုဘာမှ percent ပေးစရာမလိုပဲကျွန်တော်တုံးလို့ရတယ်ပေါ့အဲနောက်တစ်ခု java e profile ဆာကျွန်တော်တို့ဒီ application container ပါလာတဲ့ကောင်တွေပေါ့နော်သူတို့တွေက glassfish ရှိရ oracle ထုတ်တာ glassfish ရှိရ jboss community ရထုတ်တာကတော့ wifi ဆာရှိရပေါ့ဒါညာကျွန်တော်တို့တွေအလကားသုံးလို့ရတဲ့စာဝင်ကျွန်တော်တို့ဒီကျွန်တော်နမူနာလေးမှာဘာသုံးလား plus wifi သုံးလားဒီနော် wifi သုံးလားနော် wifi ကျွန်တော်တို့သုံးပြီးတင်တာပါဖြစ်တော့နော်အဲ commercial ကပတ်စံပေးရတဲ့ကောင်းလေ oracle ထုတ်တာ web logic ဆာရှိရပေါ့နော်နာမည်ကြည့်ရ web logic ဆာတကယ်နာမည်လေးကြည့်ပါလေနောက်တစ်ခု IBM ကထုတ်တာက Westphia ဆိုရှိတယ် Westphia ဆိုရှိတယ်တပြည့်ဂျပန်သွားလို့ရှိရင်ဂျပန်ကဘန်ဒရိုမင်းများ IBM product တွေသုံးတာများတယ်ဂျပန်မှာတပြည့်တို့ဒီ application ဆောင်ပိုင်းတွေဘယ်သူနဲ့တွေ့မလဲဆို Westphia ရံပြတာ web logic နဲ့ဆောင် Westphia ပုံများတယ်ပေါ့နော်အဲနောက်ပြီးလို့ရှိရင် JBoss application ဆောင်ပိုင်းဆိုရှိသေးတယ်ပေါ့ဟိုမှာ IBM အောက်ဆုံးမှာ Westphia ဆိုဒီကောင်ကျွန်တော်တို့တွေ့တာများပါလိမ့်အဲဒါတော့ကျွန်တော်တို့တွေဒီ Tomcat ကို install လုပ်ဝင်ဆိုတော့လုပ်နေပေါ့အဲကျွန်တော်ပထမဆုံး Apache Tomcat ကို download site ကနေပေါ့ပြီး download လိုက်ပါပေါ့ပြီးလို့ရှိရင်ကျွန်တော်သူစီမှာနှစ်မျိုးရှိတယ်ဗျ Windows installer လည်းရှိတယ် zip file လည်းရှိတယ်ပေါ့နော်အဲကျွန်တော်တို့ Windows installer ကကျွန်တော်အကြံမပေးချင်ဘူးဘာလို့လဲဆိုဒီကောင် install လုပ်လိုက်ဒီကောင် service မှာတောက်ပြီး registration လုပ်လိုက်တော့အဲ Tomcat ကကျွန်တော်သုံး Windows ဖွင့်လိုက်တာနဲ့ start run နေတယ်ပေါ့နော်အဲတော့ zip file လေးပဲအဲ့ကိုဖြည့်ပြီးတော့ကို Eclipse ချိန်သုံးတာပိုပြီးအန်တယ်ပြင်းတယ်ပေါ့အဲ zip file လုပ်ပြီး unzip လုပ်ရတယ်ကျွန်တော်တို့ကစတော့မှုရပါပြီပေါ့နော်အဲသူတို့ startup လုပ်မှာဆိုလို့ရှိရင်အဲ့ဒီသူဒီ tomcat ကို zip ဖြည့်ထားရဲ့ binary folder bin folder တွေမှာအဲ startup batch batch file ရှိပေါ့နော်အဲ့ batch file ဒီအောက်နားလေးမှာလားအဲ့ကောင်ဒီပဲ click နေတော့လေအဲ့ server ထားပါနေတယ် stop လုပ်ကျင်လို့ရှိရင် shutdown shutdown ဆိုပြီးတော့ကျွန်တော်ဒီပဲ click နေလိုက်ရင်သတ်သူ server ပိတ်သွားလိမ့်မယ်အခုသုံးညနေခါကျမဖွင့်သုံးညကပိတ်နေတာမှမပိတ်လို့ရတယ်အဲ browser ကိုကျွန်တော်တို့ဒီ browser မှာဖွင့်ပြီး run ကြည့်မယ်ဆိုလို့ရှိရင်သူ့စီမှာမှဒီမှာ tomcat ရဲ့ဒီ default welcome page ကတွက်နေပြီးတော့သူ့စီမှာ manager ဆိုလို့ရှိရင် manager ရဲ့ login လုပ်ပြီးတော့သုံးလို့ရတယ်ဒါပေမဲ့ကျွန်တော်ဒီတစ်ခေါက်ကဒါနဲ့သိသုံးမှာမဟုတ်ပါဘူးကွနော်ကျွန်တော်တို့ဒီ webline သုံးမှာဖြစ်တယ်ဒီကောင်တော့သုံးမှာမဟုတ်ပါဘူးကွနော်Eclipse မှာ setting app လုပ်မယ်ဆိုလို့ရှိရင်ဒါတမျိုးလည်းအရင်တစ်ခေါက်ကကျွန်တော်သင်ခဲ့ပြီးပါပြီ IDE ရဲ့ preference နဲ့တောပြီးတော့ runtime environment ဆင်မှာ server ကိုတောပြီးတော့ထည့်ပြရမှာနော် runtime environment ဆိုထွက်လာလိမ့်မယ်အဲသူ့ထဲမှာပြန်ပြီးတော့ကျွန်တော်တို့ပြန်ပြီးတော့ဒီ Apache Tomcat 8.0 ဆိုရွေးပြီး next ကိုရွေးမယ်ပေါ့နော်အဲပြီးလို့ရှိရင်ကျွန်တော်တို့ browser ကိုဒီကျွန်တော်တို့ဒီ Tomcat ကို installation လုပ်ထားတဲ့ folder ကိုတောက်ရွေးပြီးလိုက်တာနဲ့ finish ဆိုနေလိုက်လို့ရှိရင်ရပါပြီပေါ့နော်โอเคเนี่ยครับจองเก็บอ่ะสาบิ300ยาอยู่ป่ะเออแล้วเราจอไล่ไปแล้วมั้ยบาลุเลยสรุปเราดีกองเนี่ยยีเก็บไปจ๋าอยู่เนาะโหได้วันนี้ไปยีบาลุไปยีเราดีจ๋าเนี่ยดูๆไปป่ะเนาะเอซับเลยเนี่ยเวอร์ชั่นซิริชื่ออ่ะดี Java ยีเนี่ย Java ยีอ่ะสอบปล่อยได้เฉยๆสาบิแล้วดิเวอร์ชั่นไลค์ซับเลยเนี่ยแหละเวอร์ชั่นแอปลงมาเกเลยป่ะเนาะအဲကျွန်တော်တို့ Java E လက်ရှိနောက်ဆုံး version က Java E 7 ဖြစ်တယ်ပေါ့နော်အဲဒီ Java E ဆို Oracle တော့မပေါ့ Java community ကနေပြီးတော့သူ define လုပ်ထားတဲ့သူ့ရဲ့ version တွေပေါ့နော်အဲသူ့ရဲ့ version တွေပါသူ့ထဲမှာပါရတာတော့စသဖြင့်ပုံတော့ Sublet 2.2 ကနေစတယ်ပေါ့နော်နောက်ပြီး 2.3 ဆို 2.4 ဒါမှတော်တော်များသုံးများ 2.5 မှာတော်တော်အကြီးသုံးများတယ်ပြည် 2.4 တော့နေအကြီးသုံးတယ်ပေါ့နော်သုံးပြီးတော့မှအခုနောက်ဆုံးကတော့ Sublet 3.1 ဖြစ်လာတယ်ပေါ့နော် Sublet 3.0 လောက်က 3. Java ဟိုသူတို့တွေက configuration တွေကိုတက်နိုင်သလား Java ကြီးတွေမှာ Java application ရေးရင်သူကဘာလုပ်ဖို့လိုလဲဆိုတော့ကျွန်တော်တွေက deployment descriptor ဆိုတာရေးပေးရတယ် deployment descriptor ဆိုတာဘာလဲဆိုလို့ရှိရင်သူကကျွန်တော်တို့ကဒီ zip file တွေနဲ့ချုပ်လိုက်ရောနော်ကျွန်တော်တို့ export လုပ်တဲ့ zip file ကျွန်တော် compile လုပ်ပြီးတော့ zip file နဲ့ကြာတာနောက်ပါတော့ wa ဆိုပါ .wa ဆိုအဲ့ကောင်တကယ်ကြတော့ zip file ရယ်သူတက်မှာဘာတွေထည့်ပြလိုက်လဲဆိုလို့ရှင်ဒီ wa file ကို server ကို deploy လုပ်တဲ့ခါမှာဘယ်လိုပုံစံနဲ့ပြန်ဖြည့်မလဲပေါ့သူတက်မှာရှိတာတွေကဘာတွေလဲဆိုတာ server ကိုတန်းပြောပြပေးလို့ရအဲ့ကောင်တွေကဘာလဲဆို deployment descriptor တွေပေါ့နော်အဲ Java application ရဲ့မျိုးစောက်ပုံမူတည်ပြီးတော့သူရဲ့ deployment descriptor တွေကလည်းအများကြီးရှိတယ်ပေါ့အဲ့သူတို့တွေဘာနဲ့ရရလဲအိပ်စာမှန်နဲ့ရရအောင်
အဲ့ဒီမျိုးဒီမှာဆိုလို့ရှိရင်ကျွန်တော်ရေးခဲ့အရေးမရတော့ဘူး web page မှာဆိုရှိရပါတော့။ဟုတ်ရေးခဲ့ပါနော်ကျွန်တော် web page လေးတပြင်လို့ဒီတော့ deployment display ပါပဲ။ web page မှာဆိုတာကျွန်တော်ဆိုတော့ကျွန်တော်ပြောခဲ့ပါလေ။ဒီကောင် deployment display ရောပါတော့ web application တစ်ခုတည်း load added descriptor ဖြစ်တယ်။သူ့ထဲမှာ value configuration file ရေးထားပေးတယ်ဆိုလို့ရှိရင် server ပေါ်မှာ application server ဒါမှမဟုတ်သူ့ရဲ့ engine ပေါ်မှာဘယ်လိုမျိုး deploy လုပ်လဲဘယ်လိုမျိုး deploy လုပ်ဆိုတာနေရာချထားနိုင်လို့ဆိုတော့သူလည်းပြပြနိုင်ပါတော့။Now we do a direct deployment tools to deploy an application with specific container option. Container option မျိုးမျိုးနဲ့ပေါ့နော်။ဘယ်လိုမျိုး deploy လုပ်မလဲဆိုသူပြောပြပေးနိုင်တယ်။ Now security ရဲ့ requirements တွေလည်းသူပြောပြပေးနိုင်တယ်။ Now ဒီလိုရှိရင်တခြား configuration တွေပေါ့နော်။အဲဥပမာ database ဆို data source ဆိုဘယ်လိုမျိုးလုပ်မလဲ။ Now security ကိုကျွန်တော်တို့ဘယ် role တွေထားမလဲ။အဲ configuration တွေပြောပြနိုင်။နောက်ပြီးတော့ကျွန်တော်တို့ဒီထဲမှာဆိုလို့ရှိရင်ညီတို့လွယ်ပြလာဆိုရှင် sublet တွေဘာတွေပါမလဲဆိုတာပြောပြပေးနိုင်ရပေါ့နော်။အဲနောက်တစ်ခုကကျွန်တော် filter တွေသုံးနေlistener တွေသုံးလာမယ်နောက်ခိုင်းလိုက်တာလို့ရှင်အဲ့ဒါတွေကိုလည်းဒီတက်မှလာပြီးပြောပြပေးလို့ရတယ်ကျွန်တော် web application နဲ့မှာပါတဲ့အစိတ်ပိုင်းတွေကိုသူနဲ့တန်းပြီးတော့ဟို define လုပ်ပြရပါတယ်ကျွန်တော်ကတော့ 3.0 တွေကဒီဟိုကောင်ကဒီ web application ကမလိုရင်မရေးလို့ရလာတော့မရေးဘဲနဲ့လည်းတည်လာတယ်ဟိုဒီ sublet ကတော့ကျွန်တော်တို့ဒါကျွန်တော်ရေးခဲ့ပြီးပါပြီ။ဒါကျွန်တော်ကြော်လိုက်ကြတာပေါ့နော်။ Hello Sublet ဆိုရေးနိုင်တယ်။ Application တွေက run သွားတယ်ပေါ့။ဟော debug လုပ်မယ်ဆိုရင်ကျွန်တော်တို့ point လေးဖန်ပြီးတော့ကျွန်တော်လုပ်လို့ရတယ်ပေါ့နော်။အဲဒါတော့ကျွန်တော်တို့နောက်မှဆက်ပြီးတော့ဘာလို့